တကြံပွဲတော်မှာတူဦးကိုတူကြည်နူးစွာအတားအယပပြန်းကြတာဟာဂိမ်းမန်တွေရဲ့အပူချိန်ကိုကြည်လင်အေးများစေသလိုနှင်ဟောင်းကအညစ်အကြေးတွေနှစ်သက်ကိုပါမသွားအောင်စေကြောတန့်စင်နေလို့လည်းဆိုနိုင်ပါတယ်။ဒီလိုမျိုးပျော်ရွှင်စွာရေပက်ကစားအောင်ဒါမှကပဲကောင်းမှုကုသိုလ်ရရှိအောင်ဥပုပ်တရင်စောင့်တည်ခြင်းနဲ့အလူဒါနသုတိတာတွေကိုတကြံကာလမှာကျွေးမွေးတာဟာလေမြမတချံရဲ့အနှစ်သာရပဲဖြစ်ပါတယ်။မြမ12လရာသီမှာတကူးလကပထမဦးဆုံးလဖြစ်ပါတယ်။တန်ရဲ့အတိတ်ဘယ်ကတော့ထန်းဖြစ်ပြီးခူးကတော့ဆွတ်ချင်းချွေချင်းလို့အတိတ်ဘယ်ရပါတယ်။ထန်းသီးတွေခူးလေးရှိတဲ့လရာသီဖြစ်တဲ့အတွက်တကူးလလို့ခေါ်တွင်တာဖြစ်တယ်လို့မြမလအမည်များကျမ်းမှာဖွင့်ဆိုထားပါတယ်။တကူးကိုတာကူးလို့လည်းရေးသားကြပြီးတာကတော့အချင်းဖြစ်ပြီးကူးကတော့ကူးပြောင်းခြင်းလို့အတိတ်ပဲရပါတယ်။မြမ12လရာသီရဲ့နောက်ဆုံးလဖြစ်တဲ့ဓမောင်းလကနေနှစ်သက်ရဲ့ပထမဦးဆုံးလတကူးလကိုကူးပြောင်းတာ။ဝေဒနက်ခတ်အလိုအရမေယာသီကနေမိတ်သရာသီကိုကူးပြောင်းတာကိုအကြောင်းပြုပြီးနှစ်သက်ကိုကူးပြောင်းလေလားတာကူးလသို့မဟုတ်အတာကူးလလို့ခေါ်တင်ခဲ့ကြတာဖြစ်ပါတယ်။မြမ12လရာသီမှာလာရသည့်အလိုက်ပန်းတွေဖူးပွင့်လေးရှိပြီးတကူးလရာသီရဲ့ပန်းကတော့ဂန်းကော်ပန်းဖြစ်ပါတယ်။မြမတို့ဟာ12လရာသီပွဲတော်တွေကိုလာအလိုက်ရာသီအလိုက်ပွဲလန်းသပင်တွေစင်ရင်ကျင်းပလေးရှိပါတယ်။12လရာသီပွဲတော်တွေကမှနှစ်တကူတကြံပွဲတော်ကတော့အထူးခြားဆုံးနဲ့အစီကားဆုံးပွဲတော်ဖြစ်ပါတယ်။နှင်ဟောင်းကုံလို့နှစ်တကူပြောင်းချိန်မှာအင်းမြတန့်စင်တဲ့ရေနဲ့တဦးကိုတဦးရေပက်ကစားကြရင်နှစ်တကူကြိုဆိုတဲ့ရင်ကျိမှုပွဲတော်လေးဖြစ်ပါတယ်။တကြံဆိုတဲ့အတိတ်ပဲဟာပြောင်းရွှေ့ခြင်းကူးပြောင်းခြင်းလို့အဓိပ္ပာယ်ရပြီးတကြံကြရဲဆိုတာကတော့နှစ်ဟောင်းကနေနှစ်သက်ကိုကူးပြောင်းတာဖြစ်ပါတယ်။ရေပက်ကစားတဲ့ဓလိဟာတကောင်းခစ်ကအစတင်ခဲ့ပြီးအိန္ဒိယကနေဆင်းသက်လာတဲ့ဓလိဖြစ်တယ်လို့ပညာရှင်တွေကယူဆခဲ့ကြပါတယ်။တကြံပွဲတော်ကိုပကံခစ်ခရဲကကျင်းပလာခဲ့တယ်လို့သမိုင်းအထောက်အထားတွေအရသိရှိရပါတယ်။မြမဘရင်တွေဟာနန်းတော်ရင်းမှာမန်းနဲ့တွေဆောက်လုပ်ပြီးရေကစားတာကိုတိုင်းသူပြည်သားတွေကအတူယူပြီးပြုလုပ်ခဲ့ကြရတာကနေနှစ်စဉ်နှစ်တိုင်းရိုးရာမပြတ်စင်ရင်ကျင်းပါတဲ့ရေသပင်ပွဲတစ်ခုဖြစ်လာခဲ့ပါတယ်။တကူလာဟာပူပြင်း၆တွေ့တဲ့နေရာတီဖြစ်လို့တကြံကာလနီးလာပြီဆိုရင်တော့မိုးတစ်ကြိမ်နှစ်ကြိမ်ရွာသွန်းတတ်ပါတယ်။တကူမြေမှတ်ဖက်ဆုတ်ရေတိုးတကြံမိုးဆိုတဲ့အတိုင်းအဲ့ဒီမိုးကိုဖက်ဆုတ်မိုးဒါမှမဟုတ်တကြံမိုးလို့ခေါ်တင်ကြပါတယ်။တကြံမိုးရေဆက်တွေပက်ဖြန်းလိုက်တာနဲ့တပြိုင်တည်းပန်းပရောက်တွေကလည်းဝေဝေးဆာဆာဖူးပွင့်လို့လာပါတယ်။ပရောက်ပန်းဟာတကူလာရဲ့ရာသီပန်းမဟုတ်ပေမဲ့တကြံချိန်ခါရောက်မှသာပွင့်တတ်တာမို့လို့မြန်မာလူမျိုးတွေဟာပရောက်ပန်းကိုအမျက်တနိုးတန်ဖိုးထားကြပါတယ်။တကြံပွဲတော်ကိုအကျိုးအကျက်အတက်ဆိုပြီး၄ရက်ကျင်းပလေးရှိပေမဲ့လေ၄နှစ်တစ်ကြိမ်တော့တကြံအကျက်ရက်က၂ရက်ဖြစ်တတ်ပါတယ်။မတ်လကုန်လို့ဧပြီလရောက်ပြီဆိုရင်ဖြင့်တကြံသချင်းတန်တွေကိုနေရာအနှံ့မှာစတင်ကြားရတော့မှာပါ။ရေဒီယိုလိုင်းတွေရုပ်သံတီဗီတွေကနေလည်းတကြံတေးသချင်းတွေအစိုးအကတွေနဲ့တကြံဇလန်းတွေကိုကြည့်ရှုခံစားရမှာဖြစ်ပါတယ်။တကြံကာလဟာအများပြည်သူအလုံးပိတ်ရက်ဖြစ်တဲ့အတွက်ပြည်ရင်းပြည်ပခရီးသွားကြမဲ့သူတွေဥပုပ်တရင်ဆောက်တည်မဲ့သူတွေအတာတကြံပွဲတော်ဆင်နွှဲမဲ့သူတွေရဲ့လှုပ်ရှားမှုပုံရိပ်တွေကိုတွေ့မြင်ကြရမှာပါ။တကြံအချိန်အခါမှာမြန်မာလူမျိုးတွေပြုလုပ်လေးရှိတဲ့ရိုးရာအစင်းလာတစ်ခုကတော့အတာအိုးနဲ့တကြံကိုကြိုဆိုကြတာပဲဖြစ်ပါတယ်။နှစ်သက်ကိုကြိုဆိုတဲ့အနေနဲ့တကြံအကျိုးနဲ့မှပန်း9မျိုးဖြစ်စေအညွန့်9မျိုးဖြစ်စေအတာအိုးရဲကိုထည့်ပြီးမိမိတို့ရဲ့နေအိမ်ရှိမှာထားလိရှိကြပါရယ်တိုင်းနဲ့ပြည်နဲ့အသီးသီးမှာရှိတဲ့မြို့ကြီးတွေမှာလည်းမဟာတကြံပွဲတော်ကိုစီကားသိမ့်မြိုက်စွာကျင်းပကြရမှာရခိုင်တကြံပွဲတော်ဟာလည်းအထူးဝဲစီကားလာပါရယ်တကြံအကျိုးနဲ့မှနန္ဒာသွေးပွဲကိုကျင်းပပြီးတကြံအကြနေကစတင်ပြီးအဆိုအတီးအကတွေနဲ့တပြောတပားရေကစားကြပါရယ်ရခိုင်လူမျိုးတွေရဲ့ရေကစားနေကတော့ရေပက်မန်တဲ့အတွင်အမျိုးသမီးတွေကစီးကျူနေပြီးရေကစားကြတဲ့အမျိုးသားတွေကမန်းတဲ့အပြင်ကနေညနေချင်းဆိုင်ရက်ပြီးတဦးနဲ့တဦးရေပက်ကစားကြရပါတယ်အသင်းအဖွဲ့အလိုက်မိသားစုအလိုက်ရေကစားမန်းတက်ကြီးတွေဆောက်လုပ်ပြီးရေကစားကြသူတွေရှိတယ်လို့ပဲရွက်ွက်တွေလမ်းတွေမှာလည်းတနိုင်တပိုင်မန်းတက်ငယ်တွေပြုလုပ်ပြီးရေကစားကြသူတွေလည်းရှိပါတယ်။တကြံရေကစားကြသူတွေအပန်းဖြေအနားယူရင်းဝင်ရောက်သုံးဆောင်နိုင်တဲ့စတုဒီတာမန်းတက်တွေကိုလည်းနေရာအနှံ့မှာတွေ့မြင်နိုင်ပြီးတော့တကြံရာသီဇာရီနဲ့အိတ်ခန့်ကျွေးမွေးတာကလည်းမြမတို့ရဲ့အချစ်စရာဓလေ့တစ်ခုဖြစ်ပါတယ်။မြမယူရတကြံပွဲတော်ကိုအထက်မြမပြည်မန္တလေးမြို့မှာလည်းနှစ်စဉ်စီကားတိုက်မြိုက်စွာကျင်းပလေးရှိပါတယ်။
ကျုံပတ်လေးမှာရေကစားသူတွေရေကစားမန်တက်တွေဖျော်ပြေးရေးမန်တက်တွေစတုတီတာမန်တက်တွေနဲ့တိုးမပေါအောင်စီကားလှပါတယ်မြမရွရတကြံပွဲတော်မှာတကြံချစ်သူတွေကိုဆွဲဆောင်နိုင်တဲ့အရာကတော့တန်ချက်ပဲဖြစ်ပါတယ်ခစ်စနစ်ရဲ့အားသာချက်အားနည်းချက်တွေကိုအပြူသဘောဆောင်တဲ့တန်ချက်သချင်းစာသားတွေရေးဖွဲ့ပြီးပြည်သူတွေကိုဖျော်ဖြေတင်ဆက်ကြပါရစေ။မနက်ပိုင်းမှာပျော်ရွှင်စွာရေကစားကြသလိုပဲညပိုင်းမှာလည်းဖျော်ဖြေမန်းတက်တွေမှာတင်ဆက်တဲ့အဆိုအကနဲ့တန်ချက်တွေကိုလှည့်လည်ကြီးရှုကြရတာကလည်းတကြံရဲ့အနှစ်သာရတစ်ခုပဲဖြစ်ပါရစေ။နှစ်သက်ကူတကြံကာလကိုရေကစားတာနဲ့ဖြတ်တန်းသူတွေရှိသလိုပဲဖျားစီရီနဲ့ဖုန်ကြီးချောင်းတွေကိုတွားရောက်ပြီးဥပုပ်တရင်တီလစောက်တီသူတွေလည်းရှိကြပါရစေ။နှစ်ဟောင်းကုံဆုံးလို့နှစ်သက်ကိုကူးပြောင်းတဲ့နှစ်ဆန်းတရက်နေမှာတော့အလှူဒါနပွဲတွေကျင်းပါတာစတုဒီတာကျွေးမွေးတာဗုဒ္ဓရုပ်ပွားတော်တွေကိုရည်တက်ပေးတာဥပုပ်သရင်စောက်တီးတာဘိုးဘွားမိဘဆရာသမားတွေကိုပူဇော်ကြတော့တာတရိတ်ဆန်တွေကိုဇီဝိတဒါနဘေးမင်းလွတ်တာအစရှိတဲ့ကုသိုလ်ကောင်းမှုတွေကိုပြုလုပ်ကြပါတယ်လူမျိုးအသီးသီးဟာမိမိတို့ရဲ့ယဉ်ကျေးမှုဓလေ့ထုံးတမ်းအလိုက်နှစ်သက်ကူပွဲတော်တွေကိုကျင်းပလေးရှိပါတယ်နှစ်သက်ကူအချိန်အခါမှာဆင်နွှဲတဲ့တကြံပွဲတော်ဟာပျော်ရွှင်စရာအကောင်းဆုံးနဲ့အစီအကားဆုံးလည်းဖြစ်ပါတယ်။ရိုးရယဉ်ကျေးမှုအစဉ်လာတရက်ကိုထိမ့်သိမ့်တဲ့အနေနဲ့နှစ်စဉ်နှစ်တိုင်းတကြံပွဲတော်ကိုစီကားတိုက်မြိုက်စွာကျင်းပလေးရှိပါတယ်။နှစ်သက်မှာမြန်မာနိုင်ငံသူနိုင်ငံသားအပေါင်းဘေးပြာဝေးကွာပြီးကျန်းမာရွှင်လန်းကြပါစေကြောင်း11မိသားစုကဆုမွန်ကောင်းတွေပို့သအပ်ပါတယ်ရှင်။